si jamma se chanda yue luya sanda piwa si chong kamu mingala pshipa si ya lunga piya yaso yirna diya yaso yirna tanga yaso yirna yirna miyato madhu a yudhi miyano leso mo yue sikho puso pumyo maniyo krocha do teke sakar wapanama kudu sirna psavya docha Jenny Kama Savi, the Shijin Jama Jinko Abla, Jiwa Chin, Yabina, Chijin Sashino, Konyu Chana Mingla, Bonunin, Jison Yadili, Neben Yong Jong Drogonu, Chindia, Jinja Juku, Bonya, Atu Nanyako, Nipsi, Duka Kandi, Chunyam, Yaniban, the Limian Sauce, Hakusi Kunga, Yamopula, Nanyabasi. Sami Dangandara Nangi Sami Dudiyambi Bodandara Nangi Sami Dudiyambi Damandara Nangi Sami Dudiyambi Dangandara Nangi Sami Dadiyambi Bodhantara Nangi Sami Dadiyambi Damandara Nangi Sami Dadiyambi Dangandara Nangi Sami Dadiyambi Bodhantara Nangi Sami Dadiyambi Damandara Nangi Nadi Pada, we Ramni, the Gavran, the Madi Ami. Adi Nada, now we Ramni, the Gavran, the Madi Ami. Adi Nada, now we Ramni, the Gavran, the Gavran, the Madi Ami. Wada, we don't need the cover and the Madi Ami. Tura Miria Missa Pamada Tana, we don't need the cover and the Madi Ami. Idemitilam Deva Nada. Isayo, Odu, Idrani, Nadaha, Pinsadi, Landamandaruga, Gadua, Abamadi, Nabadita.
ကာသနာတော်နှစ်2569ခုနှစ်သမုလဝိဇ္ဇာရှိရ2019ခုနှစ်နှုတ်ဥပိမာလ19ရက်အင်္ဂါနေ့မန္တိတန်ဒေတာကြီးအောမြေသာဆံမြို့နယ်စကောလံကိုယ်စက်ကိုယ်စက်တိလမ်းကြားမင်းတဲ့အကင်းရက်ခွေ ရှင်ရနာမင်းစုဖရာဓမ္မအာယုံကံအတွင်ဆင်းခြင်းမှာပြုလို့အပ်သည်ဦးလင်းအောင်တော်တန်တန်ထွေးစုစုဆံကလေးကစားစရာအယုတ်ပြုစုရောင်းဝယ်ရေးမိသားစုတို့ဤအလူတော်မင်္ဂလာအောင်ပွဲအထိတ်မှဓမ္မပူဇာအထုဓမ္မသဘင်ခန္ဓာ၌ อันนี้มีอนุไดกรรมอีกภาคินอุญญเตอายีสุฤอนุไดกะอุเลอะอนุไดกรรมตตันทวีตามังคัญญะตินตมิมาเอ็งจีภูสุสุสังกะลีกะสาเสียอยุญญุสุช่องเวยีมีตาสุฤอีอะมะตะทานะธรรมทานะอะภิภิญหอจะอะตอ လူတိုင်းအတွက်ရဘုဒ္ဓအိဆုံးမသုံးသိင်းချက်အကြောင်းတရားတွေသနာတော်ဘုန်းကြီးတို့ကံကောင်းထောင်မှလို့လူ့ဘဝရလာကြပြီရလာတဲ့အခါမှာဆက်လက်ပြီးတော့ကိုယ်ဘဝလမ်းကြောင်းကိုပဲပုံစံနဲ့နေတိုင်း တော်လာအချရမယ်ဆိုတာယသဗျာကအတိအကျဆုံးမပေးထားတာရှိတယ်အဲ့ဒီလမ်းကြောင်းအတိုင်းလူတိုင်းလူတိုင်းရှောက်လန်းသွားမယ်ဆိုရင်လက်ရှိဘဝတဲ့အစင်းမြင့်တဲ့နေထားမျိုးရမှာဖြစ်အစင်းမြင့်နေဆိုတာဘာပြောတာလဲဆိုလက်ရှိဘဝတဲ့ပို့ပြီးတော့အတိညာရှိတဲ့ပုဂ္ဂိုလ်မျိုးဖြစ် အဓိကကတော့စီပွားဥစ္စာချမ်းသာကြွယ်ဝမှုတို့ရုပ်ဆင်းလဘမှုတို့ဆိုတဲ့ဒီအကျိုးတရားတွေကသိပြီးတော့စာဖွဲ့လောက်တဲ့အကျိုးတရားတွေမဟုတ်ဘူးဖြစ်ရမွားမှာကုကျင်တိလကောင်းမွန်ခြင်းအတိပညာနဲ့ပြည့်စုံခြင်းလို့ဆိုတယ်တိလနဲ့တုဒ္ဒ ကိုယ်ကျင့်တရားကောင်းမွန်တဲ့ဘဝကိုယ်ကျင့်တရားကိုခြေခံပြီးတော့အတိပညာနဲ့ပြည့်စုံတဲ့ဘဝဟာတန်ဖိုးကြီးမှာပဲပေါ့နော်အဲဒါကြောင့်မို့လူဖြစ်ကျိုးနှက်ဖို့အတွက်မြတ်စွာဘုရားရဲ့ဆုံးမလမ်းညွှန်ချက်တွေမမိတ်မတုံးတတိပြုပြီးတော့လိုင်းနာချာမှာဖြစ်တယ် အကယ်၍လိုင်းနာနိုင်မှုဆိုရင်လက်ရှိဘဝတည်းပို့ပြီးတော့နှိမ်ချသွားတယ်ကိုယ်ဘဝတည်းနှိမ်ချနေတဲ့လူသားတွေနဲ့အနိကဆုံးဖြစ်တဲ့တရိစ္ဆာန်တွေရဲ့ဘဝကိုကြည့်လိုက်လူတွေနဲ့အလွန်ရင်းနှီးပြီးတော့ဆင်းရဲဒုက္ခကြီးမားလာတဲ့ကျွဲနှောင်းတရိစ္ဆာန်စားတဲ့တရဝရရဲ့အခြေအနေကိုကြည့်ပေါ့ လူတွေမတရားသဖြင့်ပြုတ်မှုကိုခံစားနေကြတာเนาะသူတို့ကောက်ွယ်ပေမဲ့လူတွေမရှိဘူးကမ္ဘာလောကမှာလေးစင်တဲ့အညာစက်တီဝက်တီတရိစ္ဆာန်တွေဟာလူတွေဟာအနိုင်ကျင့်တပ်ဖြတ်စားတော့ခြင်းကိုခံနေကြတော့ဆုံးမှာရှည်ထဲမှာငိုလီယိုနေပြီးတော့လည်းမလွတ်ဘူးကောင်းငင်ပြတ်လို့လည်းမလွတ်ဘူးမြေကြီးထဲအောင်းနေလည်းမလွတ်ဘူးဘယ်လိုမှ လွတ်နိုင်တဲ့အနေအထားမရှိတဲ့လူတွေရဲ့အနိုင်ကျင့်တပ်ဖြတ်စားတော့ချင်းခန်းနေရတယ်တရိစ္ဆာန်ဘဝလို့ဘဝမျိုးကိုကျင်းစာတရားနဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီဘဝမျိုးကိုဘယ်သူမှရောက်ချင်မှာမဟုတ်ဘူးဘယ်သူမှမရောက်ချင်လို့ဖတ်လို့ရမလဲဆိုတာကြတော့မြတ်စွာဘုရားရဲ့အဆုံးအမနဲ့အညီနေနိုင်ပါအဲ့ဒီဘဝမျိုးကရှောင်လွှဲလို့ရပါဖြစ်တယ် ရသော်ရရဲ့တုံ့တင်ဆုံးမလမ်းညွှန်ချက်အတိုင်းလိုက်မယ်ဆိုရင်တော့
Erano nencia bi sia doka yo so jom doe are boa biwa shong doe na ma piu. Erano moho fuse. Nubu waga ni bi som tat wala idhane da jaine. Sia doka yo so jom doe are boa bu yau ka naide. Yau tora le jau me moho fu. Sida sida de ku jende ya lo de lo de de lo de lo fu so lo shi. อะไรกูอะไรไปกูยาวตัวไหนเนี่ยกูเนาะอะไรลูกเสียดูขาดเลยเนี่ยแต่บางลูกเนี่ยอะไรบัวมีอยู่ยาวตัวอีสิจันทร์เทพุสตรอกเก็ตเสียดูเนี่ยเลยจัดตัวอะไรปกติเอาหาเก็บไม่ลูกไม่ใช่พอจันทร์เทพุสตรอกเก็ตอะไรลูกเวทรีสัมบัวยาวตัวลูกลูกบัวพยัญญาพุสระเขยเนี่ยเจ้ามีสบยา เลยกันยี่อุบมาเนี่ยขอบโยธาเรตตัวดันสิ่งเดียวเป็นอะไรมาบ่าวเดียวเทปาเลยทั้งผู้ลูกธาเรติดตัวนี่อะไรมีอันนี้เลยเป็นเลยเอาจำยี่มาเล่เล่เจ้าสามนี่เลยยศินกุยเลมียาเรเลยที่อันนี้นี่เดียจ้าเรขามา ตะข้าเราเป็นเลยยิ้มยันหน้าเพียงกูของปอบีโรอันเดชูเรอันนี้เดียมาตะข้าเวเป็นเลยบ่จำยี่มวยเป็นเลยเย่ยิ้มยี่มวยยาวชิดาเทโบจีอะไรไล่เบาอย่างมีอะไรอย่างมีอะไรกันยี่อะไรตัวจีอย่างตัวนี้อย่างอันนี้เดชูบูด้วยเสียมยันหน้าเพียงกู ของพอไล่เดชัยมาคนนั้นจะบอกยี่เป้าเนี่ยเลยเขาเนี่ยอันจะสมิงกูสับเราเขยิมเลยเสนาจิมาเช่นไหนบุลูดองพี่คนไหนเนี่ยตัวโตเอร่าเช่นไหนดีเลยลูกยังสับยับยับมาดีพี่คนนี้สิเลยอุปมาอ่ะชมาปีกาอัดเซนลูกปีกาอัดเซน ลูกพี่ก็อาจจะเรียนช้าเลยลูกมาโดนเรื่องอาชาจริงที่เขาที่แม่ลูกพี่พูดแค่นี้สุดท้ายมีผลเนาะแต่มาอาชีพเส้นทางจีเมื่อสุดลูกพี่พูดตลอดมาแค่ไม่ยิ้มลูกดูเรียกเที่ยงเที่ยงเลยพระเจ้าหนูสุดดีเล็กขึ้นมาดูยี่ดีตัวป้าเลยลูกสุดมันเอามันเลย ยามันไหนงานนี่เนี่ยจิเมสุยพอยืดเงยเส้นออกมาตีเด็กอายุเอ๋ยบอกตีเด็กเด็กอายุเอ๋ยนี่ยาวเด็กขามาสิบปีก็สับยามันลูกมีอะไรยามันลูกอุ้ยเราโดนส่วนนั่นแสนคนนั่นเองนั่นแสนคนนั่นเองเนาะนั่นแสนเนี่ยคนนั้นตามเอชีเดอะคู่เราชีโดนส่วน แต่มองงานเสร็จจบดูเปล่าเลยนะดูเด็ดละกับอาวุธมาเลยเว้ยคุณตั้มมองคนเดินทางเราดูยี่สิบเดือนดูสุดเลยในงานนั้นในงานนั้นมาเลยดูยี่สิบดูเด็ดเดือนดูเปล่ามันเลยเบี้ยวไปชิบอ่ะยังนึกว่าเรามันเลยเบี้ยวสระขัดเจี๊ยบไปชิบอ่ะกูดียังกว่าดีบ้างวันเจ้าสุขนี้แค่ไหนจีเมสุ ดูนี่เจอเลยลูกพี่คนนี้เขียนสุราจาระมันเลยมีอยู่ที่อะไรพี่จะทำดูเลยนะแล้วดูยี่เรื่องดูแลเรื่องปุ๋ยสินอะไรสุรดูเรื่องอะไรเช่นยามาเว้ยลูกพี่พูดมึงเขียนมึงดูยี่เรื่องยาอะไรเรื่องทุกเช่นนั่นเช่นเดียวกับสิบกว่าลูกเลยลูกยี่ดูแต่เด็กหนุ่มเนี่ยทรายสันยี่ดูแต่หมู่หนุ่มทรายสันมีอาชีพจริงเนี่ย ตรีสันจะมีอะไรกูจีโอ้กูมองมาสิเลยตรีสันนี่นุ่งดาเลยชิลุยาสีเรียกตรีสันนี่นุ่งเลยชิลุยาบ่วิโรจน์ชาลันเนี่ยเบี้ยวไม่สนุกสิดูได้ดูได้ฮะงาอุรีสาบูจามาบ่งาเรื่องของเย่วันเนี่ยมาอุบังเราสิเลยนั่นชีสิ ดูเดียวเย่มวยนงอ่ะในยองตงเอาลิงอาเซ่ตลอดไปที่เดียวมาปูเลยแล้วเรื่องสายเย่มวยนงอ่ะ
Pedri sampai siapa muinong dia, ya aji. Lu dia punya muinong halonnya. Erat cuaca, senjir lagi besar sih. Lu sih bukai nih sahaja macam siapa. Erat lu buah ada mesti dia buat sih lu. Lu sih biro yo. Lu bibi tanda lu konde kasih le lu sih poyo. Tama lu dia sih pola kaya nih. Lu konde kane biasa nih bagus sih pola kaya. Ari lu kaya nih teme. Tama lu sih pola kaya nih. Sih lara lu dama be lu bibi tanda macam dah kiri kima teromnya ala. Senja cibo. Soan nama jah. Muiya ba biasa memang naru, otis sen sura, ona iye cem mbiye keliru, dikenek mana domyal. Kalau lupa dah doma be, lusa memiye ani dam yuri pelara esu. Jauhnya hari ye cunge muzam, kulupa. Poyiru dewi kudia we, lana nyare tiana nyare, piore segala uni ye tipe ku nali naisan si de sura. Tilo lupa ma bibi dada, kongso cangju nalaire, adi nyansi de buat biasa aja. Udah ma kene lupa ma cede, no. Dudiau ye buat ne dua cita ma be. Poyo de dewi, tanda ya buat pelare cini, pelare buat ibu pianci mesui, lupa sa ne semua cep. Bewari mamiaro so, tadah eri rupi dah bewaru, tresa bewaru, no? Eri lu bewari kabe, miaga rapsetik. Tadah mu sabi jangan masure, pemandatasa nama sadaro apa ya teka kehatrita. Tadah mana pada biro, kudo ye kesari ma. Beliau ni lepuku pu, abel limu aku ini ladran ture lebih orang sapa. Insura, ini, beka belu bekiri tua tua. Pianlah lu sih, aku ingku pianjar haji bani. Ero dua lara insura, kita kenal lara, ing pianjar mesu be ino sori. Ia dari sampai dah sura bawa biuri piana era ini piana lekor, no? Era ku ini ha beli muka ku ini piana. Sebab tu bawa daya mal dua orang, na bawa tu mualau pasen paham mo. Era lu kaya ni, lu tuh dia uye bawa ni macam ni, lu kaya ni bawa biu. Hobi kene bawa jalara. Aku lupa nyasobya ye, nyasobya hari semua kiri, tu belu niya me, belu thaya me lu, nyasobya semua kiri sure. Semua sekali, naayu kwe, mata kwe, jana kwe, lainna kwe, yare bawa ayo pada bawa simre sure. Kena ruga, bawa daya de ma, dusi de bawa kat. Nabuha Tomoa. Ari Nabuha Tomoa di Paumya Aswa. Bawa Thong Chi Dole. Lugwa Yare Khaili Dhamma Ve. Pyo Ame Swe. Bawa Dayama. Daya Long Long Yashabhya Siya. Somari Majabu Re Bhoare Gamiya. Krikhi Ma Ve Chilai Bo. Yamanenga Ma Ve Chi Pura Vata. Yashabhya He Somari Yari. Congare lu sono, piaya semua dia orang itu matire lu netire lu, tidak saya ni mau kau cuma saya matire lu amyar, tire lu aneh, no, aje metabi saya kau cuma, tiro tire lainar lu, malainar lu so, tibi lainar lu arkan aneh tu amyar, er lu, degai ku. Tambo si de bawa mew surah alon kene lu, tanya mu lu day atwe, ya sabya, kalau apa,
ပါလို့တင်းနေလို့ဆုံးမလမ်းညွှန်ချက်တွေပေးထားကြတာညမနေကမှာပိရိကသုံးသွင်းနေခင်ကကြတော့ခဏဘောင်းရှစ်တောင်းလေးတောင်ဆိုတာပကံခေနော်ထားပြီးနေလက်ထလောက်ကစားပြီးတော့ပြန်ပွားလာကြတာခဏလေးခေတီပဲဟောလာတဲ့တရားတော်တွေထဲမှာဒီအဆုံးမစကားတော်တွေပါတယ်အဲ့ဒီအဆုံးမစကားတော်တွေအတိုင်းဘုန်းကြီးတို့တွေဘဝမှာနေထိုင်သွားကြမယ်ဆိုရင် ဒါမှကောင်းကျိုးချမ်းသာတွေရမှာဖြစ်တယ်เนาะဒါကြောင့်မို့ကိုယ့်ဘဝကိုယ်ဘယ်လိုနေမလဲရသော်ပြာကဘယ်လိုဆုံးမသွန်သင်ခဲ့တယ်လဲဖခင်ရဲ့ဆုံးမတိုင်းဒုတိယဘယ်လိုနေမလဲဆိုတာနဲ့ပတ်သက်ပြီးနိကေငါးချက်နဲ့မှာအင်္ဂုတ္တရနိကေဆိုတာရှိတယ်အင်္ဂါရည်နေတဲ့စနစ်တကျဖွဲ့စည်းထားတဲ့ရှင်းဖွဲ့ထားတဲ့ကျမ်းပေါ့ အဲ့ကျမ်းမှာဘဟုပကာရဘဟုကာရတုတ်တန်ဆိုတာရှိတယ်ပေါ့အဲ့ဒီမှာမြတ်စွာဘုရားဟောတာတူတူလေးရဲ့အဲ့ဒါလေးကိုနည်းနည်းမှတ်သားပြီးတော့ကြည့်နော်ဖခင်ကရဟန်းတော်တွေကိုဟောတဲ့တရားတွေထဲမှာထက်သွင်းပြီးတော့ဟောသွားတဲ့ထင်စတ္တရောမိဘိက္ခူတမ္မာမနုဿဗုဒ္ဒတဘဟုပကာရဟောတိ ပြန်ဟောတော့ကပါဠိနဲ့ဟောတာဖြစ်လို့ဒီပါဠိစကားနဲ့ပြောရမှာဆိုမနုဿဗုဒ္ဓဆိုတာလူဖြစ်နေတဲ့ပုဂ္ဂိုလ်ဘယ်သူပဲဖြစ်ဖြစ်လူဘဝရထားတဲ့ပုဂ္ဂိုလ်လူဘဝရရှိထားတဲ့ပုဂ္ဂိုလ်မနုဿဆိုတာလူဗုဒ္ဓဆိုတာဖြစ်တာလူဖြစ်နေတဲ့ပုဂ္ဂိုလ်ဖို့တဲ့စတ္တရောမိဓမ္မဟောဒီတရား၄မျိုးဟာဘဟုကာရ အလုံးကိုအကျိုးကျေးဇူးတွေများတယ်ဒီအချက်၄ချက်ဟာလူသားတွေအတွက်တန်ဖိုးမဖြတ်နိုင်တော့ကောင်းကျိုးချမ်းသာတွေကိုပြုနိုင်တဲ့တရားတွေလို့ဆိုလို့တယ်အဲ့ဒါကိုကိုယ်တဏ္ဍာရအောင်ကြိုးစားမြတ်စွာဘုရားကိုယ်တိုင်ကဘဟုကာရအများကြီးကျေးဇူးပြုတယ်လူ့ဘဝရောက်တဲ့အခါမှာကျေးဇူးပြုတယ်ဆိုတော့ဘယ်လိုဟာတော့လို့မေးချင်မှာစေလူတွေဟာ ဒီပညာရေးအတွက်ငွေကြေးတနာမလုံလောက်ဘူးဆိုရင်တတ်နိုင်တဲ့ပုဂ္ဂိုလ်ကနေပြီးတော့အကူအညီထောက်ပံ့တာဒါလည်းကျေးဇူးပြုတယ်လို့ခေါ်တယ်နော်ထောက်ကူပြုပေးတယ်ကျမ်းမာရေးအတွက်လည်းပဲကျမ်းမာအောင်ဆေဝဒါစာငွေကြေးတနာအကူအညီပေးတယ်ခုခေတ်ပြောတယ်ပရာဟိတအလုပ်တွေလုပ်တဲ့အခါ အဲ့ဒီပရာဟိတဆိုတဲ့သူတော်ရဲ့အကူအညီထောက်ပံ့မှုတွေဟာလူတွေအတွက်အကျိုးများစွာဖြစ်ထွန်းနေပေါ့နော်အဲ့ဒါလိုပဲဒီတရား၄မျိုးဟာဘယ်လူသားပဲဖြစ်ဖြစ်လူ့ဘဝရလာတဲ့အခါမှာဒီအချက်၄ချက်အတိုင်းလိုက်တာကိုလို့တယ်အဲ့တိုင်းလိုက်တာရင်အကျိုးကျေးဇူးများစွာရမှာပဲလို့ ရသော်ဗျာဟောတာပௌရပ္ပသားတွေအတွက်သာမဟုတ်ဘူးလူမျိုးနွယ်တွေအားလုံးအတွက်ဟောတာအားလုံးအတွက်နဲ့သက်ဆိုင်ဘယ်သူပဲဖြစ်ဖြစ်လူဖြစ်လာတဲ့ပုဂ္ဂိုလ်တွေအတွက်အကျိုးများမဲ့အချက်၄ချက်လိုက်နိုင်ရမဲ့အချက်၄ချက်ကိုဟောတာနံပါတ်၁ကိုရသော်ဗျာအချက်၄ချက်ထဲကနံပါတ်၁ဆိုတာဘာလို့လဲတပ္ပုရိတုပ္ပ တပ္ပုရိတတန်သေးဝါလူတို့လူကောင်းနဲ့ပေါင်းမိခြင်းအဲ့ဒါနံပါတ်၁အရေးကြီးဆုံးကတော့အဲ့ဒါအပေါင်းသင်ဆိုတာအရေးကြီးတယ်မြန်မာလူမျိုးတွေမှာလည်းစကားရှိတယ်မဟုတ်လားမုတ်ဆိုနာနီမုတ်ဆိုတန်ခါနာနီတန်ခါဆိုစကားရှိတယ်တန်ခါလုံးတဲ့လူနာရောက်ရင်အဲ့ဒီပုဂ္ဂိုလ်ကတန်ခါလုံးစားတာမုတ်ဆိုနာနီရင်မုတ်ဆိုဖြစ်တယ် လူကောင်းသူကောင်းနဲ့နေမှလူကောင်းမွေးရစေဝါဆွဲတဲ့ပုဂ္ဂိုလ်နဲ့ပေါင်းကိုလည်းမွေးရစေဝါဆွဲအရင်တောက်တတ်တဲ့လူနဲ့စားအရင်တောက်ကွန်ဆာရတဲ့လူနဲ့တွေ့ရင်ကွန်ဆာဆင်းလေးတောက်တဲ့လူနဲ့တွေ့ရင်ဆင်းတောက်ဆင်းလေးတောက်တော့ပညာရေးလိုက်စားတဲ့ပုဂ္ဂိုလ်နဲ့တွေ့တော့ပညာရေးလိုက်စားမိကောင်းဆွေကောင်းနဲ့တွေ့တော့တရားပွဲတရားနာတဲ့ဝါသနာပါတဲ့ပုဂ္ဂိုလ်တွေနဲ့တွေ့တော့
ဆိုတာ
ဝင်ချင်းရဲ့ပေါင်းတင်ဆက်ဆံမှုဟာရေးကြည့်လို့မယ်ဒါကြောင့်ဘယ်မဟုတ် အဲ့လိုမဟုတ်ဘူးဆိုရင်မကောင်းတဲ့ဒုစရိုက်နဲ့အသက်မွေးတဲ့လူတွေပေါ့အတွင်းရောတော့ပေါ်မှာမဟုတ်ဘူးအဲ့ဒါကြောင့်မို့ ကံကြမ္မာရဲ့ဖန်တီးပေးမှုရှာစရာမလိုဘူးလို့အမေကအမေလေးတန်တာရမောစကပိတာဆိုတာဗမာပြည်မှာမှဒီအယူဆတဲ့ရှိတာမဟုတ်ဘူးအိန္ဒိယနိုင်ငံမှာလည်းပဲဒီအယူဆရှိတယ်တရိษံကိုလူချွတ်မှကျွတ်တယ်ဆိုပြီးတော့ ရိစံနေဦးတက်ဖြတ်ကြမိုးကျော်ပေးတဲ့တရဝါတွေကိုလူတွေစားဖို့ဖရာဖန်ဆင်းထားတယ်ဆိုတဲ့လိမ့်လေလက်စားပြောတဲ့အကုသိုလ်လုပ်ရဲအောင်ပြောထားတဲ့စကားလုံးတွေပေါ့နားရောက်ပြီးတော့မိုးကျော်ပေးတဲ့တရဝါဆိုရင်တတ်ကောင်းတယ်ဆိုယူဆတာကြပြသူများတဲ့တတ်သူမှန်သမျှတုံ့ပြန်လာမယ့်အကျိုးကတော့ဘာလို့ဆိုရင် ဒုက္ခအမျိုးဆုံးခံရတဲ့ငရဲဘုံရောက်ခြင်းတိရိစ္ဆာန်ဘဝရောက်ခြင်းပြိတ္တာဘဝရောက်ခြင်းလူဖြစ်လာတဲ့အခါအသက်တိုးခြင်းယောဂများခြင်းဆိုအကျိုးတွေဖြစ်တယ်အဲ့တော့လူဖြစ်တော်လဲကျန်ကျန်မာမာမရှိဘူးလူဖြစ်တော်လဲအသက်မရှိဘူးယောဂပြီးတော့နားရည်နဲ့ဖြစ်တယ်တချို့ဆိုငယ်ငယ်လေးတွေတေးသွားတယ်အချို့အမိဝမ်းနဲ့တည်းတေးသွားတယ်အဲ့လိုတေးသွားတဲ့ပုဂ္ဂိုလ်တွေကသူများတဲ့တတ်ခဲ့တ
ลูกว่าดอมเนี่ยลูกว่ายาวลาดอเลยเว้ยยอมกับวิรุณารีพี่วิรุณีเนี่ยปกติทารีฮะที่ที่เชนุฮะอากุลกันลูกยาดีเว้ยลูกแล้วสบยาอะไรลูกดูเสียมิวส์โซจูมีฮาสวะดูเสียเยจูรีมะกาวเนี่ยจูรีมีฮาพี่เอร่าเด็กูมาดอมมาเดียร์เนี่ย สมัติต้นเดินเฉยๆเลี้ยงลีลีสามูจ้าชงจีวีรอโมจอบีตันวัดลูซาบูพันเดบิทาราสุสากาวเนลูยูซาบิตาจ้าทรีสันลูชมาจุดเดินสวีทรีสันนิวตัดเดนเอาส่งกุยาลาเรอจูซากับอารมณ์สุกันจะมาเยอันนี้ทางอารมณ์สุกูก็ แต่เพื่อนด่ากูทุกข์ขยันลงในลูกเสียงไอ้ที่ทุกข์ขมิวหากูสิบยันยอดไอ้ที่อัลลาฮ์ดูทุกข์ขมิวกูสิบยันยอดถ้ากูรีแอคชั่นก็คอร์เป็นดูยี่เวชเนี่ยเป็นลูกกูลงในลูกแต่เพื่อนด่าอุบามีกูจังแต่เพื่อนด่ามีสิกันด้วยไอ้ที่มีสิกันเนี่ยทุกข์ขกูสิยอดเลยจูด้วยเชจูด้วยกูจังไอ้ที่เลจูเชจูกูสิยอด ไอ้ที่อัลลอฮ์ดูทุกข์ขมิวหากุศลอย่างนั้นฮะกันจะมาเยอะตบาวะต้องเปลี่ยนเชฟเพื่อเด็กถ้าประตูก็มาพันเจนอะไรมาหูเส้นทางจริงเลยวันตัวสีแดงแดงสาสาเองวันมาตัวกูละเอร่าตู้เย็นต้องเปลี่ยนเจลุกคอร์เลยตบาวะที่อะไรที่อะไรมาต้องเปลี่ยนเจสวาสิไอ้ต้องเปลี่ยนมือฮะพยายามจะเข่งอาพันเจนอะไรมาหู ดูเรียเย็นเนี่ยนั่งลงเนี่ยมาพิเศษสว่างอะไรก็ตัวฟันดีตัวนะเอร่ากูกันจะมาลูกขอรับไปแต่ดูมาพิวมีมีมุเอรีจูเนียร์เรื่องยาสีนั่นถ้าจะมูลูกของตัวของเนี่ยตัวของเนี่ยบางทีเสียสมาอาการสูจาวจูเขย่านาเลยอากูบอกว่าแบบเช่นเดียร์ดีด้วยจ้าวยาสับยาฮอร์เรียร์ดีนายาเร นายอะไรครับพาตีเราหนูมีอีเราตีนานเนี่ยเราตีนางอารุตีเนาะพี่เราตีนามาพี่เราตีนาตีเลยอาการสู้ตีเลยกูตัวอากูตัวตีเลยตีไปแล้ว
Kudu sura lutine ya, agudu sura malutine ya, shawyame ya. Ho di dengku ti tolai do. Mati hu se belu ni. Asa-asa tau maji. Masaya me hane, sa kau ne ya ne, masa kau ne ya, nakushi. Nakushi re te me, masa kau ne, sa toa sa lo se, se tau ma pshipu la. สาข้องเนี่ยอย่าสามารถด้วยขณะกว่าอาภิเษกโหมสาข้องน่ะตัวสายใส่ผิดดูเนี่ยทุกข์ยอกจ๋าแล้วเว้ยนี่เออตีโบสว่าธรรมดามาเยจิดาเพียงตีโบบดุสิอ่ะยาไหนน่ะรู้สึกคนน่ะตัวเราก้องเนี่ยปองมาตีเลยสิทีๆเว้ยเปล่าเนาะไอ้ตัวเราก้องเนี่ยปองเนาะบาลูเปลูอโจอย่าแน่สิน้ำมันเนี่ยกัดตัดมาตะวะนา ตุสีกะมังกันเนี่ยอตุยอเมญนี่มังกันเนี่ยเตียรี่กูติชิกวนยาเออปฐมดูรอลูกองเนี่ยป้องส่งไปดากะปฐมป้องส่งไปจริงอย่างตุสีกะอโพดันอสนเดนสมัจจะติยาดาทุติยาอ๋อตีนึกยัสสะพยาเนี่ยพยาป่วนเนี่ยเฉิงกาลมาลุผิดจาลู ยศวิญญาณเนี่ยสงสัยอะไรหรือสวาสุยศวิญญาณเนี่ยเตียรอดีสิ่งสิ่งนี้เดียพยาสิ่งเดียวเขาเลยเนาะแต่เจ้ามูยศวิญญาณเนี่ยสงสัยอะไรยศวิญญาณเนี่ยสมวัตเตียรอดีกูจานักวิญญาณเลยส่วนที่นี่กูว่าลงกูกังกังลุยอะไรเจ้าเดียนักคู่แบบนี้พยายามมาเป็นเนี่ยเข้มมาเลยเว้ยตัวเราเก่านี่สวาสิ่ง ไอ้ที่ตัวเขาเนี่ยเนี่ยปองส่งเนี่ยค่ะตัวเขาเนี่ยก็ลัญญมุปิวระกูจริงดีละชิบุแต่หน้าเขามุลโลภุที่ลุลิลัญญญาในบ้านยาวอ่อนนั้นลัญญมุมาปิวไหนนะกูมีอาสวิยาจารอในบ้านยาวดีที่ลัญญมุปีไหนเนี่ยปองไอ้ลูกตัวเขาเนี่ยปองส่งเนี่ยตัวเขาเนี่ยยากูนายุมาตายาเช่นสิที่จูนน้ำมือยาได้กูเบิกกันเลวะเมเช่นเช่นสิได้ กูเบิกกันกูเบิกกันเลวะเมเนเชกับบารุงสิเนี่ยนั่นมาตัวนี้เนี่ยย้อนดีโตมันจะตีการาเพียงสมัติอะไรสักการณ์เนี่ยปฏิบิโรนั่นลงตัวเองเสียงมัวยี่จีบันเนี่ยสับยาบาฮอทาร์เลยเอรีฮอทาร์เอได้อาหารในไทยมูชิเอล่ะ กูตรีธาสิ่งนี้ต้องทำกูอดีตเช่นลูกคนกูตรีธามีละพยายามสมาร์สกันเนี่ยกูนี่ร้านเนี่ยมันแค่ยังลาดาวเชียวเอร่ากูย้อนนี่โตมันจะตีการาลูกคนสิ่งที่มันมาตาบีโรงานนี่ร้านเนี่ยพยายามกัดที่ลุนี้ยังไม่เปลี่ยนร้านเนี่ยใครนี่ยังลางานนี่ร้านที่ได้ฮกเกล้าลูกกูสิ่งนี้ต้องทำไงยังไง ดูได้ดูได้ก็กูเส้นยันต้องตัดได้เอร่าย้อนนี่ต้องเนติการาลูกคนยศวิญญาณเดียวมาอายุไซมุสไซไซมุสราชีบีโอพยาก้าอากุดุสระเลวะกูกุดุดาเลวะเมนุที่เลวหอดะงาลูเดลเลวะอากุดุริพยานีบาลาโอ้กูงาลูดะกุดุบาลาสักกุดุอากุดุตีปีโรกูหาชาวนาเม อาศัยเช่าเราไม่อาศัยเราเสาวันสีตัวลูกกูมาโยกอาศัยเดี๋ยวเสาวันก็เปลี่ยนที่สาสามเดวุมาสานเนี่ยที่เสตาที่สาสามสาสุระสามมาสาสุระเข้าใจเปล่าท่านสิไอ้ที่เว้ยมาสานเนี่ยสุระเดวุสามเนี่ยสาสุระจารุมาสาวุสุยมาพิมพ์เทียน ยอกาตูมาบ่ถ้าเสียชีวิตด้วยมันนี่เนาะเสียชีวิตด้วยเนี่ยที่ใดไหมยศวิญญาณถ้ามันเลวหาบุลุเปียวทาร์เองกวนเลวเทถ้าเราเลวเลวเต้นเนี่ยเลวเปียวทาร์เองเอร่าเขาก็มันเลวผู้สวยก็ยังต้องเลยต้อยันลันยองหาไปกองมันเลยบ่เนาะจอกาตูละตัวเว้ยดูยี่ปวามะมะกองเนี่ยสู้จูริกูปีไหนเนี่ย สูตรยาหรือเจเนมาดูบัวละมาแบบนี้ก็ได้ยังกุลุนีระมันก็มุ่งสิ่งนี้
wise attention lo kho de yoni tomana di ka man man kan kan nalon twin sin jin dat mu so shi ya me ko ko mat de mai ma ni ya bu man man kan kan nalon twin sin jin mu so shi de man man kan kan nalon twin sin jin mu so ra ri ya ba ri dong so yin thi de che che pi lo chin lai me so yin oh nga lo le ujin sin ye ga ma lut de bu na jin sin ye ma lut bu te jin sin ye ma lut de bu nga lo le ti phi phi o ja me ti phi phi na la de naw so ti so nya de oh o re lu twe yin le tu da o re nga mo o bu lo ma au mai ne nga le o ti re lu twe yin le tu da te de nga ma te bu lo ti lo ma au mai de ne ma man ga ga sin sa mu ti lo so lo de no sin ye dukkha yauk de pogo ri twei lo shin oh nga le di lo sin ye dukkha myo ri yauk khe mu de da yauk mo ko le tadhi shi ya me so ra ye da tadhi tha tha ya me po no ko ko kaung aw pyu pyin ni bo ya tadhi tha me di lo so lo de po da yauk a chain ma ywe a kha ma ywe lu so ra di ko yasitare atat siwita so khai ma da de khu ma phi ba jaw ma khai no so du ri atat shin ni da atat shu lo atat shu chin so de paw ma piti ni ya atat ma shu do u so te ma ba le atat shu nai yin ma shi do u so te ma ba a lo du ye atat ha atat shu mu ne patet ni de di lo so lo de ahara ne patet ni de ma sa nai ne te ma ba no အဲ့တော့လူဘဝမှာသိဆုံးမှုဆိုတာအလွယ်တကူလေးနဲ့ဖြစ်နေဘယ်ရာမှခိုင်ခိုင်မာမာမရှိဘူးတန်နဲ့ကြောင်းနဲ့လှုပ်ထားတဲ့အဆောင်ဦးတွေတောင်မှပဲပြိုကျနိုင်သေးတာလူဆိုတာကံနဲ့လှုပ်ထားလို့ခိုင်မာတာဆိုတာတခုမှမရှိဘူးဘာမှခိုင်ဟိုတင်အင်မတန်မှသေးငယ်ပြီးတော့မကြောတဲ့အရာမပါပဲတဲ့ချင်းကလေးတစ်ကောင်ကတောင်လူခန္ဓာကိုယ်ရဲ့ရှိတဲ့သွေးကိုဖောက်ဆုံးနိုင်ကျက်ဥကအခွန်ကိုဖောက်ပြီးတော့အထဲထဲကအဆီကိုချင်းကမဆုံးနိုင်ဘူးလူခန္ဓာကိုယ်တော့ကြိုက်တဲ့နေရာဖောက်ရလူခန္ဓာကိုယ်သွေးဆုပ်တာဘယ်နေရာကဆုပ်ဆုပ်ရအဲ့တော့လူရဲ့ခန္ဓာကိုယ်အရေးပါဟာကျက်ဥကုန်လောက်တော့မမာဘူးကျက်ဥဝယ်တဲ့အခါကျဆေးသွားလို့ကျက်ဥဝယ်ရင်သတိထားကြရတယ်နှုတ်ဘုဆုကွဲတော့မှာအဲ့တော့အဲ့ဒီလေပိုတရီထားရမှာတော့ကျက်ဥငက်ဥကမှမာသေးတယ်လူရဲ့ခန္ဓာကိုယ်ပို့ပြီးတော့ကွဲလေပြဲလေတယ်လို့ဒီလိုမှတ်ရမှာနော်မြတ်စွာဘုရားကိုယ်တိုင်ကအာတုရောဟာယံဂပတိကာယောဒီခန္ဓာကိုယ်ကြီးကအမြဲတမ်းနားနေတဲ့ခန္ဓာကြာကြာထိုင်ရင်လည်းနားလာတာကြာကြာအိပ်ရင်လည်းနားလာအန္တဘူတော်ကျက်ဥငက်ဥလေးလို့ပဲကျုပ်ငှက်ဦးလေးဟာဘောလုံးလေးလိုပြစ်ပေါက်ပြီးကစားလို့မရဘူးလွတ်ချခွက်ခနဲ့ကွဲသွားပြီနော်လူရဲ့ခန္ဓာကိုယ်ဟာလည်းတစ်ခုနဲ့မတိုက်လိုက်နဲ့တိုက်လိုက်တာနဲ့ပဲ့သွားတယ်ကွဲသွားတယ်လဲလိုက်ရင်ကျိုးသွားတယ်ဆိုဖြစ်လာခိုင်မာတာမဟုတ်ဘူးပရိယောနတ်တော်အလွန်ပါတဲ့အရေးလေးတွေနဲ့အုပ်ထတာချင်းလေးကအသားလေးဖောက်ပြီးတော့သွေးကိုဆုပ်လို့ရတယ်အဲ့တော့လူခန္ဓာကိုယ်ရဲ့အင်းတမပန်းလွားတဲ့အရေးလေးနဲ့ဖုံးထားတာဖြစ်လို့ထိလဲရှောက်လဲပျက်စီးလွယ်တဲ့ခန္ဓာကိုယ်ကြီးတို့ခုစိတ်ထဲမှာဒီလိုနှလုံးသွင်းဆင်ခြင်ပြီးလူပေါ်လေးရတဲ့အချိန်မှာကောင်းကောင်းတဲ့အလုပ်တွေကိုလုပ်ဖို့လိုတယ်သူဆိုလို့တယ်အဲ့ဒါယောနိတောမနတိကာရာလို့ခေါ်တယ်နော် wise attention အဲ့ဒီလို attentionစင်ញံသုံးသက်မှုရှိပြီတဲ့အခါမှာလောက်ရမှာတော့ဘာလို့ဆိုရင်ဓမ္မာနုဓမ္မပฏิပတိလမ်းကြောင်းဆိုတာရှိတယ်ဥပမာမယ်အခုယရဏမင်းစုဖျားကိုလာတဲ့လမ်းကြောင်းကြီးရှိတယ်လေဒီဖျားကိုရောက်ချင်ဒီလမ်းကြောင်းတန်းရှောက်ရတာတခြားလမ်းကသွားလို့ပဲရောက်တယ်ဒီလာတဲ့လမ်းနဲ့ပဲရှောက်လမ်းကြရမှာဖြစ်မန္လိတောင်ပေါ်တက်ချင်မန္လိတောင်ပေါ်တက်တဲ့လမ်းကိုရှောက်အောင်မှာဖြစ်တယ်အဲ့တော့ဘယ်နေရာပဲဖြစ်ဖြစ်သူလမ်းကြောင်းဆိုတာရှိတယ်အ
Eri lanyang dan shaulanya macam tu. Dhamanu dhamma beti beti sura. Kau ni macam mana tu? Pinai ni. Terwari tu siapa tu kata ketin nai ni. Taya sura. Meliwa, puliwa, neiwa sura. Taya sura sih. Eri taya tu ya jenis suye. Tanya orang lucen solusi. Anu dhamma sura jenis nak kuje. Ailan yang usah amel terus solor, no? Ero ku ye jire cek leje ku piam biro piam piam. Ludaap cek lalu si, ludaen tu. Ya sab ya balanya, no? Pawa ya la bisui men ludo lugaun ne pande sasamu lure. Ludo lugaun ne bauma tu siya mangkan ne sauma segari uya. Mama makan pure sekali, naik ni lusin tua bi air itu, doa yang mana, no? Erop makan ni sekarang, umami di yoga tu puasi ada sahdeku lain lebiro, dasai payoga di piok de kau ni mau mana mesti lu lainnya dah, hotel bisa, oh, you know, sulana fatau lu seung yau de lu dijauh de mana? Ludiau yang kata kau ni lupa lagi deh kama, hutan biru luja lu, tesonari dia aju esir, no, tesomuri dia esir. Erajau, mungkin ne hobi muka tu yeji, tadah masura, mungkin ne tiyalan yang biar. Eragu jana ya bi, turang kau ne pangsung ya deh, turang kau sihka, aman dia aku naju ya deh. Kukur yang kubuat cina ini senyap tunda biru cina ini jadi tamat ni cibiru shalanya melanjang dan shalane sudah licik, no? Pali segala unek jom esok tapuri tak tandewa tak drama tawana jadi tamat di kara drama lu drama peti peti, no? Ero eri licik, ibu drama jeji dalam jor, di licik ha. Ya sabya sadaromi bhikkhu dhamma manuta buddhata bahukara hondi luda deyao de kaunju mya swa u phosong nai ne deya le myo de menti dai na ni bedo ma autan autan ma yau bu dawa de dawa myin de pi lo naw so nibbana chana ti yau yau twa nai ne lu pyo myesi mai shao ti lan yau mo da yau ni lo shin di sakhan yau la ma bae te cha de no Mangkam muiya, apa nama Yesus? Lanyong lai deh. Mana itu tahun tua jenuh sebiro, lanyong lai deh. Ho, biji itu kumpet tua re langgu, nyong lai deh sebiro. Yau ba om lah. Yau dong, yau dong. Jenuh luen tua jenuh sebiro. Oh, kau ini begitu lanyong tua biro sekarang tahun berjong lai. Jenuh luen yau ba. Yau. Ejo, daya sura. Mangkam muka Yesus dong. Daya muka biasa biasa. Tudaya, tuakha, do, amandai hodhar apshade. Bahama tandaya masyine tu biore dain lauti jare. Thirusolore, no? Tuakha, do, chaunchu, mankanswa, deyarama go hodhar apshade. Deyago no chaupare ma, tuakha, do, bhagavata, dhammo, yasabya hore deya, lova makane. Malone sura loye sojo yamave, lo sura malove ne ne kaujo yamama hofu. Rajamu, mangane sekure luriga yama yankha sema pirashira. Yama yankha lanyo muri madhatire. Yasav yama erilu ma piraru ma horaru dukumam shiu. No? Secha yonjiyare. Tvakha do bhagavata dhammo sa. Erahu pyora, no? Amma masih, amma sih, toka yang mana tujuan? Mama saya yoga, amma mata biru, sema biru ini toka yang tuar. Mana ini le, taman bagus. Ya so biasa lo, ada lo marah lo, masih lo. Dia aku no cobaare ma, toa kado bagawa dah damo so biru. Di sekarang sah, mengkamu aje. Kaya aku Dua-dua itu, lupa jual nafu, bercelai jenis ni awak ni amle, kubiar eh,
နံပါတ်1အရူပန်သင်ဆက်ဆံတဲ့ပုဂ္ဂိုလ်ဟာစိတ်ကောင်းနှလုံးကောင်းရှိပြီးတရားဓမ္မသိတယ်သူတော်ကောင်းဟုတ်ကဲ့လားသူဟောတဲ့တရားတွေကမှန်ကန်မှုရှိလားကောလေးလားဆက်ချက်ဖို့လို့ရပေါ့နော်အဲ့တော့သူတော်ကောင်းလည်းဖြစ်ရမယ်မှန်ကန်တဲ့တရားကိုဟောတာလည်းဖြစ်ရမယ်နောက်တစ်ခါကိုယ်ပိုင်လုံရမယ့်အလုပ်ကတော့ wise attention လို့ခေါ်တယ်ကိုယ်ကိုယ်တိုင်အသိဉာဏ်နဲ့စဉ်းကျင်သုံးသပ်ခြင်းနံပါတ်၄ကျတော့ဓမ္မလမ်းကြောင်းအတိုင်းရှောင်လန်းခြင်းဆိုတာအဲ့ဒီအချက်ကမလုပ်လို့ရှိရင်ကောင်းကျိုးပြေဝရမှာမဟုတ်ကဲဓမ္မလမ်းကြောင်းအတိုင်းရှောင်လန်းမယ်ဆိုဘယ်လိုရှောင်လန်းမလဲဝိဇ္ဇာစရဏတမ္ပနောလို့မြတ်စွာဘုရားရဲ့ဂုဏ်တော်တွေထဲမှာပါတယ်နော်စရဏ135ပါးဝိဇ္ဇာ3ပါး10ပါးစရဏ135ပါးနဲ့ပြည့်စုံတော်မူတယ်ဆိုမြတ်စွာဘုရားအဲ့ထင်မေစရဏဆိုတာကောင်းကျိုးချမ်းသာရရှိစေနိုင်တဲ့အကျင့်တရားသို့မဟုတ်နိဗ္ဗာန်ကိုရောက်စေနိုင်တဲ့အကျင့်တရား15မျိုးလို့သူတို့ပြောတယ်အဲ့15မျိုးတဲ့ဓမ္မနုဓမ္မပฏิပတ်တိမဖို့နိဗ္ဗာန်ကိုဥတည်ချက်ထားတဲ့မဖို့နိဗ္ဗာန်ကိုဥတည်သွားတဲ့အနုဓမ္မဆိုတဲ့မှန်ကန်တဲ့အကျင့်လေးရပ်ကိုဘယ်လိုလုပ်ကျင့်ရမလဲစရဏတရား35ပါးထဲမှာအခြေခံ4မျိုးကိုမှတ်သားဖို့တို့တယ်နော်အခြေခံ4မျိုးလူတိုင်းလူတိုင်းကျင့်ဖို့အတွက်အခြေခံ4မျိုးလူတွေဟာယောဂဖြစ်လို့ကျန်းမာခြင်းစိတ်တော့မတော်ဘဲနဲ့ယောဂမပြောင်းဘူးထို့တူပဲကောင်းကျိုးချမ်းသာရခြင်းလို့ရှိရင်ခိုင်းတဲ့အလုပ်ကတော့မလုပ်ရင်မရဘူးဟုတ်ဝါခြင်းကျမ်းမာစေခြင်းအစာစားရမယ်တဲ့တဲ့အစာစားရမယ်မစားရင်မရဘူးတို့ပဲဘာပဲဖြစ်ဖြစ်ပညာတက်ခြင်းလို့ရှိရင်လည်းပညာသင်ရမှာဖြစ်တယ်နော်အဲ့ဒါလို့ကိုလုံးရမယ်အလုပ်ဓမ္မနုဓမ္မပฏิပတ်တိအနုဓမ္မကိုကျင့်ရမယ်ဆိုတဲ့ဟာကိုအခြေခံလေးမျိုးလောက်ကိုမှတ်ထားချင်လူတိုင်းအတွက်အရေးကြီးတယ်နိဗ္ဗာန်ရဖို့ဆိုတာအသာထားလိုက်ဦးဘဝမှာကောင်းကျိုးချမ်းသာရဖို့အတွက်လိုအပ်ချက်၄ရပ်ကပါတော့အခုဒီအချိန်နေ၄ရပ်ထဲမှာနံပါတ်၄ဓမ္မနုဓမ္မပฏิပတ်တိတရားအားလျော်တဲ့ဒေါကုတ္တရာတရားအားလျော်ညီတဲ့အချင်းတရားကိုချင့်ကြံကြိုကိုအထောက်ချင်းစွာအဲ့ဒီလျော်ညီတဲ့အချင်းဆိုတာဘာတွေကိုပြောတာလဲဆိုရင်ကိုကြီးတို့တွေလူဖြစ်လာတဲ့အခါမှာနံပါတ်1လောက်ရမှာကကိုချင်းသိလာခုနတရားပွဲအစမှာပဏ္ဍိပတဝိရမဏိသိခဝရံသမာဓိယာမိဆိုပြီးစောင့်တည်လိုက်တယ်အ ਨੇ ဆုံးလူဘွားရလာလို့ရှင်ငါးပါးသီလလုံမို့လို့တယ်ပေါ့ဘာကြောင့်အရေးကြီးတာတော့ဆိုစဉ်းစားကြည့်လေလူဘွားမှာကိုလိုချင်တာဘာလဲမေ့ကြည့်လိုက်လူတိုင်းလူတိုင်းဟာကောင်းကျိုးချမ်းသာတွေပါလေလို့မိချင်းအသက်ရှည်တာလည်းကောင်းကျိုးချမ်းသာပဲမဟုတ်လားယောဂကင်းတာလည်းကောင်းကျိုးချမ်းသာပဲအသက်ရှည်တယ်ကျန်းမာတယ်လူတိုင်းလူတိုင်းကြိုက်တယ်လေအသက်ရှည်ကျန်းမာစိတ်ချမ်းသာလူတိုင်းလိုချင်အသက်ရှည်တယ်ကျန်းဆုတောင်းရတယ်အသက်ရှည်ပါစေကျန်းမာပါစေနဲ့ဆုတောင်းဘာကြောင့်လူတိုင်းလိုချင်အဲ့လိုချင်လူချင်တဲ့အရာကိုပေးနိုင်တဲ့အရာဘာတော့စေပဏ္ဍိပတဝိရမဏိသိက္ခာပဒံသမာဓိယမိဆိုတဲ့ဒီသီလပဲအဲ့ဒီသီလကအသက်ရှိခြင်းအကျိုးပေးတယ်နောက်တစ်ခါအဋ္ဌိဏ္ဍနာဝိရမဏိလူတိုင်းလူတိုင်းကချမ်းသာခြင်းကိုရှာထားတဲ့ပစ္စည်းတွေလုံးလုံးစိတ်ချခြင်းမိတယ်ပါသွားမှဆိုရင်နဲ့ရှိတယ်ပါသွားမှဆိုရင်နဲ့တခိုးတည်းများလူอยู่မှဆိုရင်နဲ့ပင်ဆိုရံစားတွေကသိอยู่တော့မှဆိုရင်တခြားနည်းနဲ့အမွေခံသားသမီးတွေကသုံးဖြုံးပြမှာစိုးရိမ်နေရှာထားတဲ့ပစ္စည်းတွေအတွက်ဒီလိုဟာတွေအတွက်ဆိုရင်အဲ့ဒါတွေကိုရှည်လည်းမဖြစ်နိုင်ဘူးမီးလည်းမလောင်နိုင်ဘူးမင်းစိုးရံစားတွေလည်းမသိသိနိုင်ဘူးတခိုးတည်းများလည်းမလူယူနိုင်ဘူးမွေခံသားစိုးသမီးစိုးတွေကလည်းမဖြစ်စီဘူးဆိုတဲ့အနေထားမျိုးနဲ့ကိုရှာသမီးစီးပွားဥစ္စာတွေဟာနော်နစ်စင်စီးပွားဥစ္စာတွေတိုးတက်ပြီးတော့ချမ်းသာကြွယ်ဝတယ်ဆိုတာလူတိုင်းမလို့ခြင်းဘူးလားလို့ခြင်းတာပဲ
เอร่าลูจินาโกยาสีในเนติยังการอาริณาธานาวิรมณีธานากามุโลภีอาริณาธานาวิรมณีตุมยามมาปีเรปสิโอมาเดียเรนีเนมชิวาวูสุเรกุชันติลาท้าเยสุกูบล้าชาธาธาตเชนุงะอาริณาธานาตุมยามปสิโอมาเดียชิวเกย์ยังกูปสิเรมาเดียชิวขามาพระเจ้าโนสุreaction ก็คือต้องพยายามว่าที่ได้มาแล้วตุ้มยาเป็นสิ่งกูเลี้ยอยู่เองกูเป็นสิ่งเลี้ยอยู่ข้ามาได้ที่จะเลี้ยคนเลยมาแม่กันเป็นสิ่งเลยตุ้มเราบียาวเนวเอเลยส่วนกูเลยตุ้มมีมาน้องสงสารกูเลยตุ้มมีเนาะเอลูตุ้มมีบีร์กูเป็นสิ่งเลยสงสารในนามกูพิจารณาเอร่าดิมาพิจารณาด้วยสบายเราไม่เนื้ออะไรนั่นน่ะวิริมณีสุเรกุจินตีลานะเปียสมุทรเลยกามิตุไม่สาสาระสวะอายะเทมาลูเรลูดะกากะยมมงบิรสัสโสเตลูรุกุมีดาสุตุมีดาสุกุนไตขะจะเซนสิเรอะลุญุผิดติด้วยจังเอริมาเยมุอะเปกกุมะลุฟูสุมาลูรีอะไตไวเนมากงชีติชีผิดเอริเปมุจุลนทาเรปุกกะลูเรมาเราสมาเตยุสองในลูดองลูชาเรมตัวเยวจันฟิเลนเราเล่าปีเราเตยุสองในลูดองมาเป็นเราสมาเนาะไอริลูดองมาลูชาเรมตัวเยเรนี่ทำให้พี่เด็กเจ้าชินเนี่ยมาเตยุสองในลูอ่ะดีตุ้มยาตามยาพิเศษเรนลูฮะอภิมาดองลูชาเรมตัวเยอพิเศษเด็กถ้าเขาไม่พูดเตยุสองเขาเล่าเดินลูใจกันจะมาชี้นี่มาบอกกูตัวต้องเปลี่ยนขาดบ่ที่ได้จังหวะก็ไม่ได้ไม่สังสาระช่องเจนี่ฮะเลยลูกโลกมาคงชีตีเยชีอันนี้จริงอยู่ลิซามูค่ะมุตาวาเราไม่ชอบมุสุยอ๋อสุเสขขาดเลยกูมาลูกเนี่ยลูกเดินลูกเปลี่ยนขาดเลยกูมาคู่เวคู่เดินลูกเปลี่ยนขาดเลยมโหมันจะสวยบีรอจะยาสวยขาดเลยที่พิมูรีจุลนี่ค่ะลูกจ้าทุกขาดเลยทำอยู่ริลูกพิษเนาะเอ้อล่ะกูกูเรงอ่ะมุตาวาระลงแค่ที่ด้วยจ้ะอะริปิมุขขาดอ่ะเออลูโลกมาสุสวยมุบไม่ขันอ่ะล่ะเลยคงตะคู่เลยป่ะเนาะแล้วมุยิเสวะมุยิเสวะสุรามุยิณีที่ด้วยจ้ะที่พวกกูหาปัญญาแลตื่นจาไหนมาบ่ฮู้กุตุกองหมู่แลลงไหนมาบ่ฮู้แล้วมุยิฉิงกินนี่มาอติปัญญาฤทธิ์โตดไหนเนี่ยกุตุกองหมู่ฤทธิ์ลงกุฎกามุริลงมาพวามาเส้นเย็นอาภาพเช่นเดียวกันเอริขวัญยีริโอเลยตีตีต่อสูญมุมุยสิวะตงสวยจีนสุราก็ช่องเจมมาที่จุดยาริยามาเพราะว่ามาปฏิพินยังก้องไรถ้ากลิลิริจะช่วยสิเลยปฏิพินยังยังเจนยังเทมยังดีพาตินตินตันไปเลยสุรากลิลิมุยสิวะเก่งเลยมุ่ยเสวะมาเข้มมูรูปวายาวนาลุสิบลูกพ่อกูพิจารณาสิมุ่ยเสวะมาเข้มเนปกูว่าวันด้วยยูสวาพิจารณาเนสอพ่อสงฆ์อะไรสิวจังยังบ่เนาะมุ่ยกระไรก็สิวจังมูจังมุ่ยละอะไรพ่อกูพิว่าบ้ามาเลตินลมยาวสิวละลูกเขาเนี่ยเนมุ่ยละตอนเนี่ยมาจ้างเงินยอดได้จียาวตัวมันนี่เราภาษีเลยนะมึงฉันก็นำมาเราโยธาจีสวาสีสยองหาทุกุมารีมาเลยทบุลามาเสียเอริยาวกนะเอร่ามุยโจจิสุดุคอร์เอร่าเรื่องชาวไลบีสุมาลูบวาเดชิเรจามาเรพิศิโอซาจวีวาเรลูโลกาด้วยมันคงได้การสิ่งเดียบดีฮัสสวยเราไม่เคยเอาวุติยันเทียมเนี่ยเดชฮอตลูพี่อาจุนแน่ตัวเนาะเอร่าถ้าจะว่านามติยี่ชิ้นมาบารมกุจินติลากุจินติลาสวยเดมงาบาติลานามติยี่ชิ้นงาบาติลาที่สองจินโตเย่จูไม่เจียนพิจิตรวะเนาะไม่เจียนโตมูสโลเซียนพิจิตรเดจิตตรงเนี่ยจุยาสิบาทีละจ้ะเราเรื่องมโหสถจะชูสิบาทเลยอ่ะปุ๋ยจ้ะชาวนาเนี่ยเขาเนี่ยไม่ชาวเย็นน้องเนี่ยจ้ะเราพิมพ์มาพิจารณา
ငါးပါးတိလာကတော့မရှောင်လို့မရဘူးရှောင်ရမယ်နော်ဒါဝရိတတိလာလို့ခေါ်မရှောင်ရင်အဖြစ်ပဲအစိဟာမစားနဲ့စားရင်ဆိုကြပြီပါပဲဒီတဘောဆိုလို့ရဘူးရှောင်ရင်တော့ကောင်းကျိုးချမ်းသာရအဲ့တော့နံပါတ်၁ကုချင်းတိလာပြည့်စုံချိုးစားကုချင်းတရားကောင်းမွန်ပါစေဒုစရိုက်လုပ်တွေရှောင်ရမယ်မကောင်းတဲ့ အဲ့ဒီတိလာခိုင်မြဲဖို့အတွက်တတိထားရမယ့်အချက်ကဘာလို့ဆိုအိန္ဒြိယသံဝရလို့ခေါ်တယ်။မျက်စိနာနာလျှာကာယမနာနဲ့ဒုရယာမျက်စိရှိလို့အကောင်းဆုံးမြင်ရတယ်ကြည်ကြတယ်နားရှိလို့အသံတွေကြားကြတယ်နားထောင်ကြတယ်နှာခေါင်းရှိလို့အနှက်လျှာရှိလို့အရသာ ခန္ဓာကိုယ်ရှိလို့အထီးတွေ့ဆိတ်ရှိလို့ကြံတွေးနိုင်ကြတယ်အဲ့ဒီလိုရှိတဲ့အထဲမှာမျက်စိကနေပြီးတော့လောဘဒေါသမဖြစ်အောင်မျက်စိနဲ့မြင်ပြီးတော့အစဉ်အာယုန်နဲ့ပတ်သက်ပြီးလောဘမဖြစ်အောင်ဒီမျက်စိနဲ့မြင်ပြီးတော့သူများလည်ပင်ဆွဲထားတဲ့ဆွဲကြိုးကိုကြည့်ပြီးတော့ခိုးခြင်းနဲ့စိတ်ပေါက်ရင်ဒါလောဘဖြစ်ပြီးပေါ့အဲ့တော့လောဘရှိလို့သူများဆွဲကြိုး အတင်းကျဆွဲသွားပြီဆိုလို့ရှိရင်ဒါပြစ်မှုတစ်ခုကျွန်းလွန်သွားပြီပြစ်မှုကျွန်းရင်ပြစ်မှုနဲ့ခံရမှာပဲလေဒီလိုဆိုလိုတာပေါ့နော်အဲ့လိုဘယ်တော့မှထူးဆရာပဲဖြစ်ဖြစ်ရာဇဝတ်ပေးဆိုတာတနေ့တစ်ချိန်ဟာပြန်မိသွားတာပဲကိုလုံးတဲ့အလုံးခိတ္တခဏတော့ရှောင်လို့ရှောင်းနေလို့ရတယ်လို့ရှိတော့လည်းပဲရာဇဝတ်ပေးမလို့ဆိုတာတကယ်ကတော့ ဒီဘဝလွတ်ချင်လွတ်မယ်နောက်ဘဝကျမလွတ်တော့ဒီလိုဆိုလိုတယ်နော်နောက်ဘဝကျတော့တချို့ကလည်းရာဇဝတ်ပေးပြေးမှလွတ်ဆိုတဲ့သူကလည်းရှိသေးတယ်နော်အဲ့တော့ပြေးမှလွတ်မှာမဟုတ်ဘူးပြေးမလွတ်ကိုပြောတာအဲ့တော့မကောင်းတဲ့လို့ရင်မကောင်းတဲ့အကျိုးဆိုတာကိုယ်စီရောက်လာမှာပဲတနေ့ကျရင်ရောက်နေတဲ့အဖြစ်ကဘာလို့ဆိုငါ့ကိုသိပြီဘယ်တော့မှလာဖမ်းမှာတော့ဆို စာကောင်းခြင်းမစားရအိတ်ကောင်းခြင်းမရတာအပြစ်ဖြစ်နေနံပါတ်1ခန်းနေရမှာပဲသူကလူကောင်းသူကောင်းလို့ဟိုနေရာသွားနိုင်ဒီနေရာသွားနိုင်ရင်မရှိဘူးပုံရှုပ်ွယ်ရှုပ်နေရငါအကြောင်းနေပြန်သိသွားဗလားဆိုသူစိတ်စဉ်းစားကြည့်ပေါ့ဘလောင်းဆူနေမှာပဲအများအဲ့တော့ဒါကြောင့်မို့တိလရှိတဲ့ပုဂ္ဂိုလ်ကအနဝိဇ္ဇဒုက္ခအပြစ်ကင်းတဲ့ချမ်းသာခံစားရတယ်အပြစ်ကင်းချမ်းသာ happiness or innocence look အပြစ်ကင်းတဲ့ချမ်းသာတခြားချမ်းသာနဲ့မတူဘူးကိုယ်မှာဘာဖြစ်မှမရှိဘူးဆိုသူဟာစိတ်တက်လဲရဲရင်နဲ့အိတ်ကောင်းခြင်းအဲရတယ်နော်အပြစ်ကင်းချမ်းသာကိုပေးနိုင်တာကိုကျင်းတိလာပဲအဲ့ဒီကိုကျင်းတိလာကိုခိုင်မြဲအောင်ကိုယ့်ရဲ့အင်ဒရီကိုကိုထိမ့်သိမ်းရမယ်မြင်တဲ့အပေါ်မှာလောဘမဖြစ်အောင်ဒေါသမဖြစ်အောင် ဒီနန်းရှူရတဲ့အနတ်ပေါ်မှာစားရတဲ့အစာအာဟာရပေါ်မှာလောဘဒေါသနည်းနိုင်တဲ့များနည်းအောင်တတိနဲ့ထိန်ချုပ်ပြီးတော့နေရမယ်လို့ဆိုအဲ့ဒါကိုအိန္ဒြိယသံဝရလို့ခေါ်တယ်တတ်နိုင်တဲ့များတတိရှိနေရမယ်စိတ်ကိုလွတ်မထားဘူးလို့ဆိုလို့တတိကိုတတိနဲ့ထိန်ချုပ်ရမယ်နောက်တစ်ခုကဘာလို့ဆိုဘောဇနေမတ္တညုတာအဲ့ဒီထဲမှာ ဘောဇနေမတ္တညုတာဆိုတာလျှာကိုထိမ့်ဖို့ထပ်ပြီးတော့ဟောတာမြတ်စွာဘုရားအိန္ဒြေယသံဝရတဲ့မှာအိန္ဒြေယကိုထိမ့်သိမ်းစောင့်ရှောက်ခြင်းဆိုတဲ့မှာဇီဝိန္ဒြေဆိုတဲ့လျှာအိန္ဒြေယကိုထိမ့်သိမ်းစောင့်ရှောက်အဲ့ဒါကိုထိမ့်သိမ်းစောင့်ရှောက်နိုင်တဲ့ပုဂ္ဂိုလ်ကအလွန်နည်းလို့ဘောဇနေမတ္တညုတာအစာအာဟာရနဲ့ပတ်သက်ပြီးတော့ထိမ့်ချုပ်နိုင်စွမ်းရှိရမယ်ဆိုလိုတာက အစာအာဟာရစားတော့မယ်ဆိုရင်ကိုယ်နဲ့တည့်သလားမတည့်ဘူးလားစဉ်းစားမတည့်တဲ့အစာဆိုလုံးဝမစားနဲ့တို့ပြောတာเนาะအတိုင်းတာသိရမယ်စားတဲ့နဲ့အတိုင်းတာကိုလည်းသိရမယ်ပို့ပြီးတော့မစားရဘူးစားတဲ့နဲ့အတိုင်းတာကိုယ်နဲ့တင့်တော်မှုမတင့်တော်မှုအတိုင်းတာဆိုတာတွေကိုသိခြင်းဟာဘာအကျိုးရှိတော့ဆိုဘဝမှာကျမ်းမာတဲ့အကျိုးရမယ်အဲ့လိုမဟုတ်ဘဲနဲ့စားချင်တာစားတယ်မတည့်တာလည်းစားတယ် ໃຈလို့စားတယ်เนาะစားတယ်လို့စားတာမဟုတ်ໃຈလို့စားတယ်ဆိုပုဂ္ဂိုလ်ကြီး
Ane sang bari pshito so. Koneha siri su, dineha siri su. Doja jano jama yiri chote, nalong tui cho pitaru bharu pshilako. Era posani mati nyuta asurago, malolo kansayare abjitive, no? Bibi suroma waiti cha, wajare seita katoka yaubyangyo. Erilu mapshaya ao. Yasavya hotare. Payaye achyam somatan dinja saka varam sui. Yasavya yahani udibi somara. Ngaha maneta tape sare. Maneta tape sare dwejao. Ngama yoga mapshibu. Nere. Naviro. Kong ale sire. Tayantale bobata dade. Minule de tape saru. Maneta tape sakai. Aku yoga luri, doga luri, yamabiya luri, sani tauni ha, jama ini, sanjene, sa tauni miuri pilih dia kuah. Belum pilih dia untuk luri ini om jodoh pun, no. Mian suka, mana malay pilih dulu sahre, mohinga liwe sahre, kuah liwe sahre, pilih dulu sah. Bi lu tua, si redui, ada larang we sah. Nibai-mane-pshita-ru-sa. Aim-pyam-bhi-ra-nyan-e-jayano. Hola. Chajanana-chap-yau-bhi. Tomo-utme-zai. Nga-we-bhi-ra. Ma-e-khen. Tawaji-sa-jara. Bhi-e-jayo. Era, jama-ye-dre. Kau-yuma-bhi-hu. Luye-khanna-go-sura. Nyāvāyamā anāyū rāpṣitā. Anāyū yāme chen lēmā pāyitā bhyetā vīrā lūvā ētā. Padūrī mā dvābī dhokā ovādāyīn sēnē yārāṁ sō ūrī sā ēnē yārāṁ mā ē yārāṁ. Mā ē yārāṁ kā tārū pēmān lārā. Tārū lē ēchīmā mō. Rā lūrīyā nyā avāsā vī lūvā rā ētā ūrīyā mā ē yārāṁ. ไม่อะไรก็จะมาอีกทีกันแล้วอะไรจะมาอีกทีกันสิระเดชสาสวะกูจะมาอยู่ลีลาจาระจะมาอีกเพียงยาเนี่ยปฏิเดบุกุริยายาสวะยาเยสูท้าวขันลาเบกูเนาะยามาสาระฮะปูบีโรดูรีด้วยเตชินัยเนี่ยโยกะกินัยเนี่ยแล้วมันได้ไปงูว่าอุษาได้ยินได้คุณเนี่ยสา นี่เลยไปมาตามาสาสาสาอยากไอ้คนนี้มาตามาสาสาบ่บาลีสาไอ้แม่สิจะมาให้ดีเด็กบุกเข้ามาเลยเอริเฉยมาสามสาเวนนี่ปูบีเราจะมาให้ก่อนลูเรียสามสาเองอาบยาเมลูเทนี่สาเจนหนาวเราสาสาเราแบบเดียวหัวหน้าผู้ช่วยดีหน้าผู้ช่วยเราจะยาโยโซจีดันลูเจนังสเลมบอดี พี่นี่ร่างกายวัดดูวัดดูสูวิชาบูจูซาจับยังหูเสียงดาวดีเสียงดาวเป็นยังโน่เป็นโน่เมียเป็นโน่ยังมาเราสาธาเรหายยามาคุ้มอาตาเอ็นนี่สี่เดือนดูสี่เดือนดูแล้วมันเป็นนิสัยวิโรยยาหูสองนายสองนายหูสองนายพลูจูยาเราสิขณะกูเรียกมาสี่นี่สี่บุรีอากงลุง ตบเอาวัดยากเราไม่รู้เชื่อไม่ได้เราเดี๋ยวมันเดี๋ยวมาตั้งเส้นนี้ได้คุ้มเชื่อขณะเอี้ยนี้ตั้งเส้นนี้เลยเราเดี๋ยวสาเก่าอาจารย์จะไม่ใช่หรอมันเนี่ยเอี้ยนได้บาดเจ็บมาไม่ใช่เอจะมาสาเลยแต่นี่ก็อาสาพิชิตทางไหลลุ่ยเสียงปูบีรถจะมาตั้งสอนอะไรขณะกูเรียกมาอาสาบุรีไม่ยอมลุ่ยเสียงเลยด้วยเจ็ดดวงจีบอ๋อน้องไว้แต่ในเรื่องดูดีฮะอะไรเช่นว่า ที่ใดนะอุโบสถสร้างเลยอุโบสถสร้างเลยลูกศิษย์ไว้ชาวิดาพิจารณาป้ามาไม่ที่ไกลผู้อะไรกูดูเลยยาวไหมน้องไว้เลยลูเลี้ยวจ้าตอนไหมลูกคณะกูเลยเสร็จตอนแต่ยังอุบยาสอบยาพอสันนี่มาติยูดาเทหอดอะไรลูกจันยังมามาในบัวมาวัดดูจีบัวกันลุชเนสีรีเนช่วยบีโร พี่นี่เลยลุชเนสุยเอริลังสิงห์ไล่ป่าไล่ลุชเนสุยแต่แกจะมาละมาบ้า
ยอกะเวรณะนี่เอมตะมาป้อได้ขึ้นมายัสสะพะยาขอได้อุบุตติลาเลโกตะละโกเนาะสนเนลอบဖြစ်ဖြစ်ซ้อมဖြစ်အောင်조사ကြည့်ပေါ့အဲ့လိုဆိုလို့ရှိရင်ပို့ပြီးတော့จำไม่ยีหาปูก้องลาตะโกกูเส้นหน้าကြည့်ပေါ့จำไม่ยีปูก้องลาตะล่ะปูไม่ก้องมูล่ะဆိုတာเส้นหน้าကြည့်အဲ့ဒါปูก้องลาနိုင်เนี่ยหนีดิเวเนี่ยถ้าธรรมานุธรรมปฏิปัตติ ဆိုအဲ့ဒါပြောတာလုံးတဲ့နဲ့လမ်းတိုင်းလုံးနောက်ဆုံးတစ်ခုကတော့ဘာတော့ဆိုလို့ရှိရင်ကိုယ်ရင်နဲ့နှလုံးထဲမှာဒီခေါင်းထဲမှာပူပင်စရာတွေရောက်နေလို့ရှိရင်သူဟာတောကဖြစ်တယ်တောကဖြစ်လို့ရှိရင်သူရဲ့ခန္ဓာကိုယ်ဟာပို့ပြီးတော့ညှိုးနှွမ်းသွားတယ်เนาะစိတ်ထောင်းတော့ကိုယ်ကြီးစိတ်ပြိုတော့ကိုယ်နုဆိုတာဆိုရင်တောကတွေဖြစ်လာတယ်ဆိုလို့ရှိရင်ခန္ဓာကိုယ်ရုပ်ပါ นวลปั้นပြီးတော့ตั้วတယ်ဒါကြောင့်မို့ခုစိတ်ထဲမှာဆိုရင်တော့ကတွေမဖြစ်ရအောင်တရားတပုတ်ပုတ်ကိုတရားပါဝနာတစ်ခုခုနှလုံးသွင်းပြီးတော့မေတ္တာပို့နေတာပဲဖြစ်စေဖျားကုံတော့ပွားပြီးတော့နေတာပဲဖြစ်စေအချိန်မီရောင်းရင်ဝယ်ရင်သွားရင်လာရင်เนาะကုသိုလ်တရားကိုဆင်ခြင်နေတာဖြစ်စေအဲ့ဒါလို့စိတ်နှလုံးအေးချမ်းအောင်ထားပြီးတော့ နေနိုင်မယ်ဆိုလို့ရှိရင်တော့ဒါအရေးကြီးဆုံးကဘဝမှာရှင်နေမှာပူလောင်တဲ့စိတ်ဓာတ်ကြစေတတ်တဲ့အရာတွေတစ်ခုမှမရှိဘဲနဲ့စိတ်နှလုံးအေးချမ်းသာရစွာကောင်းကျိုးချမ်းသာတွေကိုဆောင်ရမ်းမှာဖြစ်အဲ့တော့ပေါင်းပြီးတော့ကြည့်ရမယ်ဆိုရင်မြတ်စွာဘုရားဟောထားတဲ့ဓမ္မနုဓမ္မပฏิပတ္တိလူတိုင်းလုပ်ရမယ်အချက်၄ချက်ကဘာလို့နံပါတ်၁ကသီလနံပါတ်၂ကအိန္ဒြိယသံဝရ ကိုယ်ကိုထိမ့်သိမ်းဆော့ဆော့အောင်မယ်နောက်တစ်ခါနံပါတ်၄ကဘောဇ္ဇနေမတ္တိညုတာအစာအာဟာရနဲ့ပတ်သက်ပြီးစသည်နဲ့အတိုင်းတာကိုယ်နဲ့တင့်တော်တဲ့အတိုင်းတာသိရမယ်နံပါတ်၅ကစာကရိယာနှူရောဂါကိုယ်ကိုယ်ယဉ်တဲ့နှလုံးထဲမှာပူပင်စေတတ်တဲ့တရားတွေကိုရှင်းလင်းပြီးတော့အေးမြအောင်နှလုံးသွင်းဆင်ခြင်မှုရှိရမယ်အဲ့ဒီဒီလမ်းစဉ်၄ရက် ပထမအခြေခံ၄ရက်ကနေပြီနံပါတ်၄ကိုဆင်ပွားလိုက်တဲ့အခါဒီလမ်းစဉ်၄ရက်အဲ့ဒါမြတ်စွာဘုရားရဲ့တုံသင်ဆုံးမချက်ပဲလူတိုင်းအတွက်မြတ်စွာဘုရားတုံသင်ဆုံးမအဲ့ဒီတိုင်နေလို့ရှိရင်ဒီဘဝနဲ့ကောင်းကျိုးချမ်းသာတွေရမှာပဲနောက်ဘဝနဲ့ကောင်းကျိုးချမ်းသာတွေရမှာဒီကြီးလက်ခံမလွဲဘူးလို့လက်တွေ့ကျင့်သုံးမှုတော့လိုအပ်တယ်ဒါကြောင့်တရားချက်ခင်သူတော်စင်ပြိဿအပေါင်းတို့ လူတိုင်းအတွက်မြတ်ဗုဒ္ဓ၏သုံးသင်ဆုံးမချက်တည်းကို၌ယူမှတ်သားပြီးတော့မိမိတို့ဘဝမှာလက်တွေ့ကျင့်သုံးနိုင်အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းအာမင်အာမင်မေတ္တာပို့ရအောင်တန်တော်များစွာပေးကြံပါ ချမ်းသာကြပါစေတတ္တဝါများစွာပြည့်ရန်ကွာချမ်းသာကြပါစေမေတ္တာရေးချမ်းသုံးငါဖြံသုံးငါဖြံရေးချမ်းကြပါစေသေရှိချမ်းမာ ໄຊຈັນມາໄຊຈັນມາໄຊຈັນມາໂລຍາສັນນະປິວາສີໂລຍາສັນນະປິວາສີດໍໍທະດັນປິເວດວານະວິທາຕະເວຕະມຸຫະຕາອາສະຣະມະຣາຕິຕິບາວໍໄນບານັງຍັນຕຸຕາໂຣດໍໍທະດັນໂລວະໂຕມໍໄຊຈົ່ງກິມຍໍຈີເອດຍາສີໂກ ဘိဝိတဝဝန္တာရှင်ပြတောက်ကြရနာကြရအကုန်သောကြောင့်ဝိသံသဗ္ဗေပူဇဉ်နှောင်းကိလေသာစေတောင့်ဟူသမျှတို့သည်တမှုဟတာပိဉ္စဝေတွင်ရေမတင်တဲ့ကဲသို့ကင်းစင်လွင်ပြောင်းပေမယောင်အောင်ပဲဖြောင်းအကုန်သည်ဟောတုစစ်စစ်မသိဖြစ်ကြပါစေကုန်သတည်းအာစရမရံအိုခြင်းလေကွာနာခြင်းလေကင်းသိခြင်းလေရှင်းထသော တိတိဗောင်ကိဋိတဟုပုခသိကိဉ္ဇိယအစဉ်ဖြစ်ပေထသော
ยินดีเนี่ยเสียงเช่นป้าพิโรอดีอลูดายกามาอีพากย์อุญโญติอาฮิซุยอลูดายกาดายกามามาพิจารณาอุลินอองโดตันนันทวีตามองขัญญาตุนตมีแม่เอ็งจีวิวสุสุสังกะลิกะซาเสียอายุမျိုးစုံရောင်းဝယ်ရေးပြီးသားစုတို့ဤအလူမင်္ဂလာအောင်ဝဲအထူးဓမ္မတပင်နဲ့ဆက်လင်း၍တူရမ်းမှုကိစ္စများ ဆောင်ရွက်ကြရန်ဖြစ်ပါတယ်ဆရာတော်ဖျားကြီးကပ္ပိယကာရကအဖြစ်ဥလဘောကဆောင်ရွက်ပေးပါရန်လေးစားစွာပန်ကြားအပ်ပါတယ်ရှင်နေ့ညတရားအလူရှင်များဖြစ်ကြပါသောမန္တလေးတိုင်းဒေသကြီးအောင်မြေသာဇံမြို့နယ်မင်းတဲဤကင်းရက်နေအလူဒိုင်ကဥလင်းအောင်အလူဒိုင်ကာမဒေါ်တန်တန်ထွေတာ မောင်ခန့်ညာတွင်တမိမအိတ်ချီပြူစုစုဆန်ကလေးကစားစရာအယုတ်မျိုးစုံရောင်းဝယ်ရေးမိသားစုတို့မှဆရာတော်ဖျားကြီးထံသင်ငန်းချင်းနှင့်ဓမ္မပူဇာ
Salabi, Unio Mount, Dobo Ma, Vidazu Roma, Tamabuza, Tonde, Lurambi, and Pibare. Salabi, Uwe Tan, Tommy Mian Tan, Chun Chun, Momuzo Yahweh Ruma, Tamabuza, Tonde, Lurambi, and Pibane. Mama, are you? Uchinu, Midazuma, Tamabuza, don't they? Lurambi and Pibane. Salabi, Putin A, Totamia, Midazuruma, Tamabuza, Nate, Lurambi, and Pibane. Shazo, you babira, go by into Danjama, Shasya Mamia, Janu, Janamiama, Nawagama, Lurang with the thing the down, Kuputa, Makim Yodu, Midazuruma, Nawagama, the day, Masansa, we, Mani, Yemaruma, Nawagama, the day, Umiensu, Totin Kai, Totichi, Nanku, Teza, Midazuruma, Nawagama, the day, Pagamuni, Guangji, Dan, Mamumujo, Ta, Pobima, Midazuruma, Nawagama, Nada, Napamiwa Mia Mutaiwe, Kuchodu, Manu Yiwe, Midazuruma, Nawagama, Nadao, Mammo, Matuza, Monsi Hain, Sachosa, Midazuruma, Nawagama, Nadaone, Janina, Diana, Beta, Bound, Tura Gono E, Amia Ponsu, Lurangwe, Saturday, Shetang, Narang, Jatua, Amia Kuza, Kuputa, Makim Yodu, Midazuruma, Ludambi, and Pibane. Jesus, Sharopia, Tanina, Luraya, Vado, Kaum.